Mingla Washin, DVB Omian Than, Jayet Nasuma the Renego Susitan Sapiromava, Mamanang and the Rene, Kabat Rendon Edu, Agaza the Renegula Shusa Jama Washin. Sit at Josie Wan Long and Kupit, Mindega, Lokun Yatare, Ambali, Online, Tigo, Sewan Zadu, where you can send to Nepa Nidirelo, Tigo Zeleri Gap Yaware. Snolaga online to go satin, low like that, pibi. Yata to young gere, but ma nae, mia piaha, young mogong piccolo, tea pun buema, sato, bien huini arane, a chain gong warelo, bebena mune, tea gozale diagale beware. Second cigar, manega umbale online to go, bone tine do, tea pun wego below bigarawa. Second cinine, sonlama, bone tigo, a kia chalon, online tigo, a kia chalon, tin namu young young we had jatan, arantia, niva shielo, ambale, tesu tanaga, sonla tonze nima genagare, eri young young we jatan, arantia ha, ti a kia, nalonsa, young young we lauta, shirajang, to young net, tilema, sangi, dawe joga, yamago net, ti pietoyarello, ti sequa, drenchen riga, drapia javare. ရခိုင်ပြည်နယ်ဝင်ကြီးချုပ်ဦးညီပူဟာမျက်စိနှစ်ဖက်စလုံးတိမ်ဆွဲပြီးမှစေကူတာခွင့်ရရှိခဲ့ကြတယ်လို့မိသားစုဝင်တွေကပြောပါရယ်ဦးညီပူကိုရန်ကုန်မြို့တာမွေမြို့နယ်မှာရှိတဲ့မျက်စိအထူးကိုဆေးရုံကြီးမှာစစ်ကောင်စီကမေလ20ရက်နေ့ကဘယ်ဘက်မျက်လုံးကိုခွဲစေကူတာခွင့်ပေးခဲ့ပြီးစွန်လ16ရက်နေ့မှာညဘက်မျက်လုံးကိုခွဲစေကူတာခွင့်ပေးခဲ့တယ်လို့မိသားစုဝင်တယောက်ကပြောပါရယ်ရခိုင်
တဲ့နေ့တွေမှာဦးညီပူနဲ့မိသားစုဝင်တွေကိုစစ်ကောင်စီကတွေ့ဆုံဝင်ပေးခဲ့ပါတယ်။ခွဲစိတ်ပြီးနောက်မှာတော့ဦးညီပူကိုစစ်တွေအကျဉ်ထောင်ကိုရွှေ့ပြောင်းလိုက်ပြီးလားအင်းစိန်ထောင်မှာပဲဆက်လက်ထိန်းသိမ်းထားသလားဆိုတာမသိရသေးပါဘူး။သူကိုစစ်ကောင်စီကအာဏာသိမ်းကြတဲ့ကဖမ်းဆီးခဲ့တာဖြစ်ပြီးတော့နိုင်ငံတော်ကြီးညိုပြက်စီမှုအပအဝင်အခြားအမှုတွေတက်ပြီးထောင်ဒဏ်73နှစ်အထိချမှတ်ထားပါတယ်ရှင်။တောင်ပိုင်းစစ်ဒေသခွဲနှစ်အနေနဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုတံပြန်ထိုးစစ်ဆင်ပြီးစစ်ရေးအရှိန်အဟုန်မြင့်တင်ဆောင်ရွက်မှာဖြစ်တာကြောင့်ပြည်သူတွေကိုတတ်မှတ်လမ်းပိုင်းတွေမှာနေ့စဉ်ည6နာရီကနေမနက်6နာရီတွင်သွာလာတာတွေမပြုလုပ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကအသိပေးထုတ်ပြန်လိုက်ပါတယ်။ဇွန်လ1ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တာဖြစ်ပြီးစစ်ရေးအရှိန်မြင့်မဲ့တတ်မှတ်တဲ့လမ်းပိုင်းတွေထဲမှာပဲခူးတိုင်းတွေကရန်ကုန်မန္တလေးလမ်းဟောင်းရန်ကုန်မန္တလေးအမြန်လမ်းမပဲခူးစတောင်းလမ်းပိုင်းနဲ့မွန်ပြည်နယ်တဲကရန်ကုန်မုတ်တမရန်ကုန်ဖအံလမ်းပိုင်းတွေလည်းပါဝင်နေပါတယ်ရှင်။အစ္စလမ်ဘာသာဝင်တွေရဲ့ကုမ္ပဏီအစ်ပွဲတော်ကိုဇွန်လ29ရက်နေ့ကနေဇွန်လ1ရက်နေ့အထိကျင်းပပြုလုပ်ခဲ့ရမှာမနေ့ကနောက်ဆုံးနေ့မောင်တော်ခံမွတ်စလင်လူငယ်တွေလွတ်လပ်စွာသွားလာပျော်ပွားခဲ့ကြတယ်လို့မောင်တော်ဒေသခံအစ္စလမ်ဘာသာဝင်တွေကပြောပါတယ်ရခိုင်မှာရှိတဲ့အစ္စလမ်ဘာသာဝင်တွေဟာ2012ခုနှစ်ကဖြစ်ပွားခဲ့တဲ့လူမျိုးရေးဘာသာရေးပြိပခါတွေကြောင့်မလို့17နှစ်ကျော်ကြာတဲ့အချိန်ထိကိုအခုလိုလွတ်လပ်စွာပျော်ပါသွားလာခွင့်မရခဲ့ကြပါဘူး။ဒီနေ့မှမှလူငယ်တွေဘာသာပေါင်းစုံလွတ်လပ်စွာပျော်ပါခွင့်ရရှိလာကြတာပါ။ရခိုင်ပြည်နယ်မြောက်ပိုင်းမှာရခိုင်တပ်တော် AA အုပ်ချုပ်ရေးတွေကိုစတင်ဆောင်ရွက်လာပြီးနောက်ရခိုင်ဒေသကနေမွတ်စလင်တွေမှာအခုလိုလွတ်လပ်စွာပျော်ပါသွားလာခွင့်ရရှိလာကြတာလို့ဒေသခံတွေကပြောပါတယ်။စက်ကောင်စီဘက်ကလည်းသူတို့ကိုတင်ကျပ်မှုတချို့ကိုဖြေလျှော့ပေးထားပြီးအပြိုင်ဆိုင်စီအိုရေးလှုပ်ဆောင်ပြနေတာလို့ရခိုင်နိုင်ငံရေးလေလာသူတွေကလည်းသုံးသပ်ထားကြပါရဲ့ရှင်။မောခမုံနိုင်တဲ့ရခိုင်လယ်သမားတွေမျိုးစဘာနဲ့ဓာတ်မြင့်ဩဇာအကူအညီတွေလိုအပ်နေပြီးစီစေးနဲ့ဆက်ပစ္စည်းပြုပြင်စရိတ်တွေကြီးမားလာတာကြောင့်အခက်အခဲတွေဖြစ်နေပါတယ်။ဒီသတင်းကိုခိုင်ပတ်နုကပေးပို့ထားပါရဲ့ရှင်။မောခါစိုက်ကလုန်းမုန်တိုင်းတင်ပြီးနောက်ရခိုင်ပြည်နယ်ကလယ်သမားတွေမှာမျိုးစဘာနဲ့ဓာတ်မြင့်ဩဇာအကူအညီတွေလိုအပ်လာနေတာဖြစ်ပါတယ်။ဒါအပြင်လယ်ထွန်းရမှာလယ်ထွန်းဆက်နဲ့ထွန်းနေရတာဖြစ်တဲ့အတွက်စီစေးတက်လာတာတွေဆက်ပစ္စည်းပြုပြင်ဖို့ဈေးစကကြီးမြင့်လာတာတွေကြောင့်လယ်သမားတွေအခက်တွေ့လာပြီးအရင်ကတနည်းမှာ10ရေကလောက်ထွန်းရနိုင်ပေမဲ့အခု9ရေကသာထွန်းရနိုင်တော့တယ်လို့ရခိုင်ဒေသခံလယ်သမားတယောက်ကပြောပါတယ်။ဒါကဥစ္စာကနေပြီးတော့လေထွန်းဆက် CED စီစီခါတတ်တယ်ရှိတယ်ပြလို့ရှိရင်ဒီ service ရေတစ်ခုလုံးဈေးစကားတွေကြည့်လာတာကရှိတယ်အဲ့တော့ねကျွန်တော်တို့အနေနဲ့အခက်အခဲရှိတယ်ဟိုတနေ့မှာဆေကနေထွင်ဖို့ရတဲ့ဥစ္စာနေပြီးတော့ငှက်ကနေပဲထွင်ရတယ်ဘာဖြစ်လဲဆိုတော့ဆေကစီစီကခက်တယ်ပြလို့ရှိရင်ဈေးတစ်ခုခု share ဝင်ရှိရင်လေအခက်အခဲဖြစ်လာတယ်ပြလို့ရှိရင်ကျွန်တော်တို့မျိုးစပါထုံးမဲ့ဥစ္စာကနေပြီးတော့
ကျွန်တော်ဒီလေရဲ့လုတ်တဲ့ဥစ္စာမှနေပြီးတော့မြို့ဩဇာရောက်ဝင်လာတယ်ဒီမြို့စပါးရေတော့နေပြီးတော့အခက်အခဲဖြစ်လာတယ်ကျွန်တော်မှထားရမယ့်ဥစ္စာကဟိုနေ့ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီလေကိုလုတ်တဲ့ဥစ္စာမှမြို့စပါးကစေတုံးလို့လို့ရှိရင်ကျွန်တော်ငါးတောင်ဝေးထားနိုင်တယ်ဘာဖြစ်လို့ဆိုတော့စာဝင်းနေအတွက်အဆင်မပြေလာလို့ပါခင်ဗျာ ရခိုင်ဒေသအတွက်မျိုးစဘာတွေကိုစစ်ကောင်စီကဇွန်လ20ရက်နေ့ကစတင်ပြီးဇေယျမြပေးစနစ်နဲ့ရောင်းချပေးသွားမယ်လို့ရခိုင်ပြည်နယ်စစ်ကောင်စီအဖွဲ့ပြောကွင်းရသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကထုတ်ဖော်ပြောဆိုထားပါတယ်။ထိမှာတော့မိုးကောင်မုန်တိုင်းအဓိကပြင်းပြင်းထန်ထန်ဝင်ရောက်ခဲ့ကြတဲ့ရသေးတောင်စစ်တွေပုံနာကျွန်းပေါက်တော့စတဲ့မြို့နယ်တွေကလည်းသမားတွေကိုထွေအုပ်နဲ့မြေစင်းကစင
Newswa Mashijare at Dwak to in the Lu let the Mariga Piovare. Newswaga once I'm alone out there at Dre. Newswa be warm tani mau. Papulus or Sawini Sembida Jama. Let Mariu Sana Tatamu busy Jamare. Newswa Pipi, Tammy was our Pipi, Kuni Babu Dosso Jamare. Nobby Buka Mona, Diga Mayoke, the day down city, Ponajo, Pondo Munerima, let the Mariu. ထွေဥနဲ့မြေစင်းဌာနကမြို့စပါးတွေချပ်ပြီးပြီးတော့စေးမှာပါတယ်လေသမားတွေကမြို့စပါးမရတော့အခက်တွေ့နေကြပါတယ်လက်ရှိရခိုင်ဒေသကိုတော့စပါးမျိုးကားစီးခွင့်နဲ့စေကျော်ဆင်းလာနေပြီးတော့စိုက်ပျိုးရေးကတအေကကိုမြို့တန်မြို့စပါးတင်းကွဲနဲ့ဒုတိယမြို့တန်ကိုတော့တအေကကိုတင်းပြန့်ဝင်နေပြီမဲ့အထွေထွေအုပ်ချုပ်ရေးနဲ့မြေစင်းဦးစီးဌာနမှာစေးမှာပါတယ်တောင်းသူတွေမှာတော့မြို့စပါးလုံးဝမရရှိပဲအခက်အခ
ကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်